မင်္ဂလာပါဒီမနေပါ DBVM မြန်တန်ကြားရဲ့နောက်ဆုံးအချိန်ထိရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးမှာပါ။ချိုးပြည်ကောင်မျိုးမှာတားဖြတ်သူကိုစစ်ကောင်စီကလာဖမ်းတာမှမတွေ့တဲ့အတွက်ရောဂါတဲ့မိကိုဖမ်းဆီးခဲ့ပါတယ်။အဖမ်းခံရတဲ့မိခင်ဖြစ်သူဟာ9လကျော်ကြာတဲ့အထိမိသားစုနဲ့တွေ့ခွင့်မရတဲ့အတွက်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်။ဒီသတင်းကိုတော့ကိုမင်းမျိုးကပေးပို့ထားပါတယ်ရှင်။ပြီးခဲ့တဲ့ဇွန်လကပဲခူးတိုင်းချိုးပင်ကောင်မျိုးစက်တိုင်ကုန်းရပ်ကွက်မှာနေထိုင်တဲ့လူငယ်တစ်ယောက်ကိုအာနာသိန်းစစ်ကောင်စီကဝင်ရောက်ဖမ်းဆီးရမှာတားကိုမတွေ့တာကြောင့်အမေလို့သူဒေါ်မမအေးကိုဖမ်းဆီးသွားခဲ့ပါတယ်။အဲ့ဒီဖမ်းဆီးခံရသူအမျိုးသမီးကအသက်60အရွယ်ရှိပြီးကင်ဆာရောဂါဝေဒနာသည်ဖြစ်ပါတယ်။ဖမ်းခံရတာ9လကြာတဲ့အထိတရားဥပဒေနဲ့ညီညွတ်ခြင်းမရှိဘဲထောင်သွင်းအကျဉ်းချထားတာကြောင့်စိုးရိမ်စရာဖြစ်နေတယ်လို့လိုက်ပါကူညီဆောင်ရွက်ပေးနေတဲ့ရှင်တွေတယောက်ကပြောပါတယ်။အမှုဆွဲတင်တာမျိုးတရားဆွဆူဆွဲတင်တာမျိုးမလုပ်သေးနဲ့မြန်မာနေကတည်းကတော့အခုလိုချုံတောင်းထားတာကသူ့ရဲ့တရားဥပဒေပါအဖွဲ့ဆုံးရှုံးနေဥရနဲ့မညီညွတ်တဲ့ဖမ်းဆီးချုပ်နှံခံနေရတယ်ကျွန်တော်ဒီလိုမျိုးကျွန်တော်တို့ချုပ်တွေ့နေရဒုတိယတစ်ချက်ကအသက်ကြီးပြီးတော့ရောဂါဝေဒနာခံစားနေရတဲ့အမျိုးသမီးအများကိုမိသားစုနဲ့လုံးဝပြင်းထန်ခွင့်မပြုအဲ့ဒါလည်းဟိုဆိုးွားတဲ့ပြုဆောင်ချက်တွေဖြစ်ပါတယ်အကျဉ်းတော်အဖွဲ့တွေအကျဉ်းတော်လက်ဆွဲဥပဒေတွေနဲ့ညီညွတ်ခြင်းမရှိတဲ့ဥပဒေကိုလွှဲမစီမံခံခွဲတဲ့သိက္ခာရပ်စီရဖြစ်တယ်။အဲ့ဒါနဲ့ပိုဆိုးတာကဒီမှုတွေကိုရှင့်နေတဲ့ပေးတွေ့ခွင့်ကိုမပြုဘူးဖြစ်နေတယ်။အဲ့ဒါကိုဇယားစီမံခံခွဲနေတယ်ဆိုတော့ဒီရေးကြီးကစီမံခံခွဲဥပဒေပြဋ္ဌာန်းချက်ကိုကျော်လွန်ပြီးတော့အမိန့်ညွှန်ကြားချက်တွေကပြောင်းလဲနေတယ်ဆိုရင်ဒါတရားဥပဒေစိုးမိုးခြင်းမရှိတာကိုပြသတဲ့ဒီလမ်းတွေရဲ့ဖြစ်တယ်လို့ကျွန်တော်တို့ဥပဒေချုပ်တော်များလို့ပြင်ပါတယ်။လက်တလုံးဘာဖြစ်နေရဲဆိုတာမသိရသလိုတောင်းနေကြစီဝါမတောက်ရမှာကိုလည်းစိုးရင်လည်းလို့ပြောပါရယ်ထောင်ထဲမှာစေယုံတက်ရတယ်လို့ကြားရပေမဲ့တရားဝင်လမ်းကြောင်းကနေဆက်သွယ်လို့မရဘူးလို့လည်းမိသားစုဝင်တယောက်ကပြောပါရယ်မိသားစုနဲ့တွေ့ခွင့်ရခြင်းနဲ့တန်ပြီးတော့ဒီကျင်းသားတယောက်ရဲ့ဟိုပါပေါ့အခွင့်အရေးပေါ့လေအဲ့ဒါရခြင်းနဲ့ပေါ့ဟိုစေကူသားမှုဆိုလို့ရှိရင်လည်းစေကူသားမှုကိုတောင်းပေါ်ရခြင်းနဲ့ပေါ့မိသားစုရဲ့သူ့ရဲ့ကျန်းမာရေးအခြေအနေတွေကတော့ဟိုဘယ်တော့မှဟိုတုံ့ပြန်လို့မရဘူးပေါ့ဟိုဟိုပါပေါ့လမ်းကြောင်းကနေစုံစမ်းတယ်ပေါ့မှန်ကန်တဲ့လမ်းကြောင်းပေါ်နေစုံစမ်းလို့မရဘူးပေါ့ဒီကတော့သူစေကူတက်ရတယ်ဟိုစေကူတက်ရတယ်ဆိုတဲ့ဟာမသိရဘူးမသိရဘူးတခြားသူတွေရဲ့တားစုတွေကအမှားရတယ်လို့ပြောတာပဲဟိုသိရတဲ့အချိန်ကြီးပေါ့သိရတဲ့အချိန်ကြီးကဘာဘယ်လိုအချိန်မျိုးဖြစ်နေဘာကြောင့်ဖြစ်နေလဲဆိုတဲ့ဟာတွေမသိရဘူးသူတောင်းနေကြစီးတွေရောပေါ့ရနေရလားဆိုတာမျိုးကျွန်တော်မသိနေရဘူးဟိုလုံလောက်တဲ့သေဝကုသမှုမရမှာပဲဟိုသိပူတယ်နောက်ပြီးတော့ဟိုဟာဟိုမှန်ကန်တဲ့ဒီတရားဥပဒေလမ်းကြောင်းကိုကျွန်တော်မရမှာကိုသိပူတယ်ပေါ့အဖမ်းခံရတဲ့အမျိုးသမီးကိုပေါင်းတယ်ထောင်မှာ2014ခုနှစ်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှာ52ကာကြီး1908ခုနှစ်မတရားအသိဥပဒေပုံမှာ71တိုးတဲ့ဖမ်းဆီးချုပ်နှောင်ထားပါတယ်သူအတွက်ဖိုးဗျူအန် Associate Law Firm အဖွဲ့ကရှေ့နေလိုက်ပါဆောင်ရွက်ခွင့်ပေးဖို့နိုဝင်ဘာလ20ရက်နေ့မှာစတင်လှုပ်ဆောင်ခဲ့ပါတယ်ဒါပေမဲ့ထောင်အရာရှိကပြည်ထောင်စုဝန်ကြီးဌာနညွှန်ချုပ်ထီတင်သွင်းပြီးခွင့်ပြုချက်ရမှရှေ့နေလိုက်ပါခွင့်ရှိမှာဖြစ်တယ်လို့အကြောင်းပြန်ကြားထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာမြန်မာနိုင်ငံမှာတရက်ချဲ COVID-19 အတည်ပြုလူနာသေ900ကျော်နဲ့12ရက်ထပ်ပြီးသေဆုံးခဲ့တယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကမြို့မလ28ရက်ညပိုင်းမှာထုတ်ပြန်ပါတယ်ထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းဓာတ်ခွဲနမူနာ24548ခုကိုစစ်ဆေးခဲ့ရမှာရောဂါကူးစက်မှုအသစ်905ရောက်တွေ့ခဲ့တာမို့ပိုးတွင်းနှုန်း1.1%ခန့်ကျော်ရှိနေတာပါယောဂပြန်လေပျောက်ကင်းတက်တာလာလို့ဆေးရုံကဆင်းခွင့်ရသူအရေအတွက်ကတော့အယောက်660ရှိနေတယ်လို့ဆိုပါတယ်။လက်ရှိအခြေအကျမြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်ခံရသူစုစုပေါင်း 92,211 ယောက်နဲ့သေဆုံးသူအရေအတွက်ကတော့ 19,089 ယောက်ရှိနေတာပါ။ဒီစစ်ဆေးမှုဟာအာနာဖီဆန်ရေးလှုပ်ရှားမှုစီရီယံမှာပါဝင်နေကြတဲ့ဆေးရုံတွေတက်ခွဲစံတက်ခွဲတွေမပါဝင်ဘဲဆေးအစုလက်အောက်ခံတက်မတော်ဆေးရုံတွေအများစုမှာစံတက်စစ်ဆေးခဲ့တာဖြစ်ပါတယ်။ကာဝစီချိုးနှံပြီးစီမှုအနေနဲ့နိုဘာလ23ရက်နေ့ထိကာဝစီတစ်ကြိမ်ချိုးနှံပြီးသူ 4.8 တန်းနှစ်ကြိမ်အပြည့်ချိုးနှံပြီးသူ 17.31 တန်းနဲ့စုစုပေါင်း 15.8 တန်းရှိခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။မွန်ပြည်နယ်ရင်းမြို့နယ်ချောင်းတောင်ကျွတ်ရွာအိုစုဝဲတဲ့ဖုန်ကြီးကျောင်းမှာနိုဘာလ28ရက်နေ့ညနေ9:00ခွဲလောက်ကမီးစတင်လောင်ကျွမ်းခဲ့တယ်လို့မီးသက်တာဝန်ရှိသူတွေကပြောပါတယ်။မိသတဲ့လောင်ကျန်းတာနဲ့မိသက်တဖွဲ့ဝင်တွေကမိသက်ရည်ရည်အကူရည်သေးရင်တွေနဲ့မိသက်သမားတွေအပါအဝင်ဒေသခံတွေကဝိုင်းဝန်းနှိမ့်သက်နိုင်ခဲ့တာကြောင့်တနအိနီးပါးလောက်အချိန်ကြာမြင့်စွာမိကုန်နှိမ့်သက်ခဲ့ရတယ်လို့ပြောပါရယ်။ခွန်ကြီးကျောင်းသာမိလောင်ကျွမ်းခဲ့ပြီးမိလောင်ရတဲ့အကြောင်းရင်းကိုတော့မသိရသေးပါဘူး။
ပေးပုံဝင်ခြင်းကလူနေအိမ်တွေနဲ့အလန့်ဝိညာကြောင့်တခြားအိမ်တွေကိုမီးမကူးဆက်ခဲ့တယ်လို့ထိခိုက်ဒဏ်ရာရသေဆုံးသူမရှိဘူးလို့လည်းသိရပါတယ်ရှင့်။မကွေးတိုင်းရေစကြိုမြို့မူကျွာကိုမော်တော်90နဲ့ကုလာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုဒေသခံပြည်သူကာကွယ်ရေးတပ်တွေပူးပေါင်းတိုက်ခိုက်လို့၄ဦးသေဆုံးခဲ့တယ်လို့ဒေသခံ PDF တပ်ဖွဲ့တွေကသိရပါတယ်။စစ်ကောင်စီရဲ့စစ်လေ90နဲ့အင်အား40ကျော်လောက်ဟာချင်းရင်းမြစ်ကိုဖျက်ကူးလာစဉ်မြောင်းမြင်းကျန်ရေစကြိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမြို့ပေါ်လ28ရင်းနေ့လယ်ပိုင်းကပူးပေါင်းတိုက်ခိုက်ခဲ့ကြတာလို့လည်းသိရပါတယ်ရှင့်။စကိုင်းတိုင်းတပည့်မြို့နယ်မှာစစ်ကောင်စီတပ်ကရဟတ်ရင်နဲ့လာရောက်ပစ်ခတ်လို့အနည်းဆုံးပြည်သူ9ယောက်သေဆုံးသွားပါတယ်။စစ်ကောင်စီဟာရဟတ်ရင်ကိုတုံးပြီးမြို့ပေါ်လ28ရင်းနေ့လေးနိုင်ခွဲလောက်ကအရက်သားတွေကိုပစ်တက်ခဲ့တာလို့ရွာသားတွေက
ကိုပဲအတည်ပြုလို့ရပါသေးတယ်။ရဟတ်ရှင်နဲ့လာတဲ့စစ်ကောင်စီတပ်တွေဟာမြောင်းလာရွာနဲ့အနီးနားကဆယ်ကြီးရွာတို့မှာတက်ဆွဲထားတာပါ။စစ်ကောင်စီတပ်တွေရွာသားတွေကိုပြစ်မှတ်ထားပြီးတိုက်ခိုက်နေတာကြောင့်မြောင်းလာအမေရိကန်မြောင်းကြီးကုန်းလက်ရကုန်းမုခရွေးနဲ့မဲအိုစတဲ့ရွာတွေကဒေသခံတွေဟာထပ်ပြေးတိမ်းရှောင်နေကြရပါရဲ့ရှင်။ထောင်ကိုရီးယားနိုင်ငံဆူဝမ်မြို့မှာနိုဘာလ28ရက်နေ့က against the fear ကြောက်ခစ်ကိုမှောက်ပြစ်မဲ့အဖွဲ့ကမြန်မာနိုင်ငံစစ်အာဏာရှင်စနစ်ဆန္ဒဖော်ထုတ်ခဲ့ကြောင်းသိရပါတယ်။ထောင်ကိုရီးယားနိုင်ငံဆူဝမ်မြို့မှာမနက်10နာရီကနေညနေ4နာရီခွဲအထိဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။စစ်အာဏာသိမ်းတာကိုစန့်ကျင်ဆန္ဒပြတာနဲ့ PDF တွေကိုကူညီထောက်ပံ့တာတွေပြုလုပ်ပေးနေတယ်လို့လည်းအဖွဲ့စီကသိရပါတယ်။ထောင်ကိုရီးယားနိုင်ငံရောက်မြန်မာနိုင်ငံသားတွေဟာဆိုးမြို့ဒေချောင်းမြို့စူဝမ်မြို့တွေမှာလည်းစစ်ကြအာဏာသိမ်းကိုကန့်ကွက်ဆန္ဒပြပွဲတွေပြုလုပ်နေတယ်လို့သိရှိရပါတယ်ရှင်စစ်ကောင်စီတပ်တွေမီးရှို့ဖျက်ဆီးတာခံလိုက်ရတဲ့ချင်းပြည်နယ်ထန်တလန်မြို့အတွက်ရန်ပုံငွေရှာဖွေပွဲကိုနော်ဝေးနိုင်ငံအော့စလိုမြို့မှာမနေ့ကပြုလုပ်ခဲ့ပါတယ်CRPH Support Group Norway ကကြီးမှုကြပါတဲ့ဒီပွဲကို Norway နိုင်ငံမျိုးအသီးသီးကတိုင်းရင်းသားပေါင်းစုံစုစုပေါင်း400နီးပါးလောက်တက်ရောက်အားပေးကြပြီးမြန်မာအစားအစာမျိုးစုံအလှပဆိုင်ရာတွေနေဦးမတရားပစ္စည်းတွေရောင်းချရန်မုံငွေရှာခဲ့ပြီးဒေသချင်းတွေရှင်းရိုးရာအတီးအမုတ်အကတွေနဲ့ဖျော်ဖြေခဲ့ကြပါတယ်ဒီပွဲအတွက်ချင်းတိုင်းရင်းသားဒေါက်တာဆာဆာကလည်းဗီဒီယိုမိန့်ခွန်းပေးပို့ပြီးကျေးဇူးတင်စကားပြောကြားထားပါတယ်CRPH Support Group Norway ကနေမြန်မာဒီမိုကရေစီရေးအတွက်လာစဉ်လှူဒန်းနေပြီးအခုပွဲကရရှိတဲ့ရန်ပုံငွေတွေကိုတော့ထန်တလန်အတွက်ပေးလှူသွားမယ်လို့သိရပါတယ်။ပွဲပြီးပြီးချင်းရန်ပုံငွေ Norway Crown 4,500 American Dollar 6,000 နီးပါးလောက်ရရှိတယ်လို့လည်းသိရပါတယ်ရှင်။မြန်မာလေယာထွက်ကုန်တင်ပို့မှုဟာနှစ်နှစ်ဆက်တိုက်ဆက်လက်တိုးတက်နေခဲ့ပေမဲ့ဒီနှစ်မှာတော့စတင်လျော့ကျလာပါတယ်။မြန်မာနိုင်ငံရဲ့ပို့ကုန်ကဏ္ဍမှာလေယာထွက်ကုန်ပစ္စည်းတင်ပို့မှုက20ရာခိုင်နှုန်းကျော် 30 ရာခိုင်နှုန်းဝန်းကျင်ရှိပါတယ်။ COVID-19 ရောဂါပိုးကြောင့်ကုန်သွယ်ရေးကန့်သတ်ချက်တွေစတင်ချမှတ်လာတဲ့2019-2020ဘဏ္ဍာနှစ်မှာလေယာထွက်ကုန်တင်ပို့မှု American Dollar 3.85 ဘီလီယံကျော်ရှိခဲ့ပြီး2018-2019ဘဏ္ဍာကတည်းက14ရာခိုင်နှုန်းတင်ပို့မှုမြင့်တက်ခဲ့ပါတယ်။ပြီးခဲ့တဲ့2020-2021ဘဏ္ဍာနှစ်မှာလဲ American Dollar 4.62 ဘီလီယံကျော်တင်ပို့နိုင်ခဲ့ပြီး24ရာခိုင်နှုန်းတင်ပို့မှုမြင့်တက်ခဲ့တာပါစစ်ကောင်စီကဘဏ္ဍာနှစ်သတ်မှတ်ချက်ပြန်ပြင်ထားတဲ့အခု2021-2022ဘဏ္ဍာနှစ်နှစ်ဝက်ဘတ်ဂျက်2လနီးပါးကာလအတွင်းမှာမြန်မာလေယာထွက်ကုန်တွေကိုပြည်ပကိုတင်ပို့မှုကတန်ဖိုးအဖြစ် American Dollar 485သန်းကျော်သာရှိပါတယ်ပြီးခဲ့တဲ့နှစ်အရက်သားအစိုးရလက်ထက်လာယူကာလမှာတော့ American Dollar 508သန်းကျော်အထိတင်ပို့ခဲ့တာဖြစ်လို့အရင်နှစ်တင်ပို့မှုနဲ့ရှင်အခုနှစ်ပို့ကုန်တင်ပို့ကန်ဒေါ်လာ23သန်းကျော်ရောကျခဲ့တာလည်းဖြစ်ပါတယ်။မြန်မာလေယာထွက်ကုန်ကဏ္ဍမှာစံနဲ့စကွဲပဲမျိုးမျိုးပြောင်းနှံသတိဝလန်တွေကိုအကြီးကတင်ပို့နေပြီးတခြားချက်သုံးကော်ဖီလက်ဖက်ဟင်းသီးဟိရွက်တွေနဲ့တခြားစိုက်ပျိုးရေးထွက်ကုန်တွေကိုလည်းတင်ပို့နေတာပါ။အဓိကလေယာပို့ကုန်တွေဖြစ်တဲ့စံပဲမျိုးမျိုးပြောင်းတင်ပို့မှုမှာလက်တလုံးအကောင်းနေပေမဲ့တတိကလန်းချက်သွန်တဲ့တခြားစိုက်ပျိုးရေးထွက်ကုန်တွေတင်ပို့မှုကတော့အားနည်းနေတယ်လို့လည်းသိရပါရရှင်မန္တလေးတိုင်းဒေသကြီးအင်းဝါမြို့ဟောင်းမှာဧည့်သည်မရှိတလောက်နေပါလာတာကြောင့်မြင်းလဲမောင်းလုပ်ငန်းလုပ်သူတွေတုံရကြပန်းအလုပ်တွေကိုပြောင်းလဲလုပ်ကင်လာရတယ်လို့မြင်းလဲရင်အသင်းကသိရပါရဧည့်သည်အဝင်ရက်သွားတာဟာ2020မတ်လကလေးကဖြစ်ပြီးမြင်းစာကျွေးဖို့တော့အခက်အခဲဖြစ်လာတယ်လို့မြင်းလဲရင်မောင်းသူတွေကဆိုပါတယ်။လက်ရှိမှာနိုင်ငံသားဧည့်သည်လုံးဝဝင်ရောက်မှုမရှိတော့ဘဲပြည်တွင်းကသာအနေငယ်ဝင်ရောက်မှုရှိနေတယ်လို့သိရတာပါ။ကိ
covid တတိယလှိုင်းမဝင်ရောက်ခင်ကအဖိနေဥပုပ်စနေတနည်းဦးနေနေတွေမှာပြည်ရင်းဧည့်သည်တွေအနေငယ်ရှိခဲ့ပြီးမြင်းလဲငှားရမှုအနေငယ်ရှိခဲ့ပေမဲ့လက်ရှိအချိန်မှာတော့လုံးဝမရှိတဲ့လောက်နေပါနေတယ်လို့အင်းဝမြို့ဟောင်းဒေသခံတွေကပြောပါတယ်အခုချိန်မှာစီးပွားရေးအခြေအနေမကောင်းတာကြောင့်မြင်းလဲငှားရမ်းစီးသူမရှိဘူးလို့လည်းမြင်းလဲမောင်းသူတွေစီကသိရပါတယ်မြင်းလဲမောင်းသူတွေအနေနဲ့စာဝတ်နေရေးတက်တဲလာတာကြောင့်ပယံလုပ်ငန်းလမ်းလုပ်ငန်းလက်သမားလုပ်ငန်းစတဲ့ကြုံရရရလုပ်တွေကိုလုပ်ကင်လာရပြီးမြင်းလဲရင်ဂိတ်ကိုတော့ပိတ်ထားရတယ်လို့မြင်းလဲရင်မောင်းသူတို့ကပြောပါတယ်ထိုင်းနိုင်ငံကိုအစုလိုက်ခိုးဝင်နေကြတာဟာပိုခိကလိုအလုရှာဖို့တတ်တတ်မဟုတ်ပဲစစ်ဘေးမတရားမှုပေးအာဏာသိမ်းမှုတွေကြောင့်မြမပြည်မှာမနေချင်သူတွေမနေသင့်တော့တဲ့သူတွေဟာခိုးဝင်နေကြတာလို့အလုသမားရေးကူညီသူတွေကပြောပါတယ်မောင်တူးကပြောပို့ထားပါတယ်ရှင်ဟုတ်ကဲ့ပါထိုင်းနိုင်ငံကိုနှီးမျိုးစုံနဲ့ခိုးဝင်နေကြတဲ့မြန်မာပြည်သားတွေကိုထိုင်းအာဏာပိုင်တွေကနေကျင်လို့ဖမ်းဆီးနေချိန်မှာပဲအခုလိုပြောဆိုလိုက်တာပါခိုးဝင်တာဟိုးရင်ခင်းနဲ့ဒီခုနှစ်ကမတူတော့ဘူးဟိုးရင်ကတော့လူတွေကအလုပ်လိုချင်လို့လာကြရှိတယ်ဥကဒီခိုးဝင်ဒီထိုင်းကိုခိုးဝင်နေဆိုတာကဥကအလုပ်လိုချင်လို့မဟုတ်မြန်မာပြည်မှာမနေကျင်တဲ့လူတွေရှိတယ်မြန်မာမှာမနေကျင်တဲ့လူတွေမနေတင်တဲ့လူတွေရှိတယ်ဥကထိုင်းတရားလည်းပိတ်တယ်ဆိုတော့ तू ကမြန်မာပြည်မှာလုံးဝဆက်နေလို့မရတော့ဘူးဘာဖြစ်လဲဒီသူများနိုင်ငံမှာနေအလုပ်မရှိအောင်ပဲစားဖို့ကနည်းနည်းရှိနိုင်သေးတယ်မြန်မာပြည်မှာဆိုရင်နေအလုပ်မရှိတဲ့စားဖို့ကမရှိတော့ဘူးမြန်မာပြည်မှာဖြစ်နေတဲ့ပြဿနာအလုံးကလုံးဝကြီးကြီးလို့မရတဲ့ပြဿနာဖြစ်နေတယ်နော်ဆိုတော့စစ်ဘေးရောဒီမတရားမှုထိန်းအနာယူထားတာတွေရောနော်အလုပ်လက်မဲ့တွေရောအများကြီးရှိတယ်အဲလူတွေကသူတို့ရုံးကန်ရတော့မှာပဲရုံးကန်ကြသူဒီဆက်ရနိုင်ငံကိုသူဝင်ရတော့မယ်ဘယ်လိုဒါကြောင့်မို့သူကဒီနိုင်ငံကိုဒီလိုဖြစ်မယ်ဒီလိုခိုးမယ်ဆိုရင်ဒီလိုဖြစ်တော့မှာပဲဆိုတော့သူသိတယ်ဒါပေမဲ့ရဲသူရဲဝန်ဆောင်နဲ့သူလာကြတာသူကသူစိုးရင်စိတ်ရှိတယ်ဒါပေမဲ့လည်းတစ်ဖက်စိုးရင်စိတ်မထက်ဒီကစိုးရင်စိတ်ပဲသူခံယူတော့မယ်တစ်ဖက်ဒုက္ခတဲ့ဒီကဒုက္ခပဲသူခံယူနေစိတ်နဲ့သူလာကြဖြစ်တယ်ဒီလိုပြောနေချိန်မှာပဲမြမာတွေဝင်ရောက်လာတာများတဲ့အတွက်ထိုင်းနိုင်ငံတနိုင်ငံလုံးကအချုပ်ခန်းနေမှာဖမ်းမိထားတဲ့မြမာပြည်သား4000လောက်ရှိနေတယ်လို့လူသမားအဖွဲ့တွေကပြောကြပါတယ်သူတို့ကစီးစနစ်နဲ့ပေါ့နော်အခုဝင်လာတဲ့လူတွေကိုကိုဗစ်ဆက်မယ်ကိုဗစ်တကယ်ရှိတယ်ဆိုလို့ရှိရင်လည်းသူတို့ကိုကျူပေးဝင်လိုက်တတ်တ်ထားလိုက်ကိုဗစ်မရှိတဲ့လူဆိုလို့ရှိရင်တတ်တ်ခွဲထားပြီးတော့သူတို့ကိုအလုပ်ပေးစီခြင်းနဲ့အဲ့လိုမျိုးပေါ့ဒုက္ခတဲ့ဒီကဒုက္ခပဲသူခံယူနေစိတ်နဲ့သူလာကြဖြစ်တယ်အဲ့တော့သူတို့ဒီမှာဒါဖို့တော့သူပေးဆက်ခဲ့ရတယ်ငွေညိုင်းကုန်ရတယ်နော်ဒီခိုးရဆိုတာတတ်မဟုတ်ဘူးလေရန်ဒုက္ခတွေတော့လာတာဖြစ်တယ်ဒါကြောင့်ဒီလူတွေကဆိုရင်ဒီထိုင်းအနေနဲ့ပေါ့နော်ဒီလူသားတွေကိုဒီစာနာပေးစီခြင်းနဲ့သူတို့ခိုးဝင်နေဆိုတာအကြောင်းတက်တက်မဲ့မဟုတ်ပါဘူးเนาะသူတို့ဖြစ်ခြင်းနဲ့ဘုရားနော်သူတို့ညီမိုင်းမဲ့လက်ရှိဖြစ်နေတဲ့နိုင်ငံရေးအခြေအနေကိုကြည့်ပြီးတော့မှတက်ညာပေးစီခြင်းတော့ဆိုတယ်ဟုတ်ပိုးဆိုရင်ကဒီလူတွေခိုးဝင်နေတွေဖမ်းမိတယ်ကိုဗစ်ဆက်စီးတယ်ဖမ်းပြီးတော့တရင်ထက်ကြတာပေါ့နော်သူတို့ရန်ဝန်နေတယ်ဒါဆိုတော့ဒီလူတွေကိုထောင်ချတယ်နောက်ပြီးမှသူတို့ရဲ့ဒီလက်ပွေတွေပါတ်တိုင်းတင်ပြီးတော့မှမြန်မာပြည်ကမြန်မာပြည်ကနေဒီတက်လုံးလာလို့မရအောင်လှုပ်ထားလို့တည်နေထွက်တယ်။ဒါကျွန်တော်တို့ရန်ဝန်းနေကြကောင်းတယ်။ဒါကြောင့်ဆိုတော့လူသားချင်းစက်ခါထောက်ထားမှုဖြစ်နေတယ်။ဟိုသူ့နိုင်ငံမှာဆင်ကြီးနေလားမဖြစ်ဘူးလားပြန်ကြည့်စီခြင်းနဲ့ပေါ့နော်။ဟုတ်တယ်။အခုချိန်ကမြန်မာပြည်မှာဘာဖြစ်လဲတက်နိုင်ငံတော့သိတယ်။ဟုတ်တယ်ဟုတ်။ဒီကလူတွေအကုန်လုံးသိတယ်။ဒါကိုသူတို့ပေါ့နေထောက်ထားညှတာစီပြီးတော့မှအပြစ်ဒဏ်တော့ပဲပေးတော့မှဒီလူတွေပြန်ပေးစီခြင်းနဲ့ပေါ့နော်။ကျမတို့ဒီပကန်းကိုပေါ့နော်ခိုးပြီးဝင်ကြတယ်ဒါကြောင့်မလို့လေဖမ်းခံနေရတယ်ပေါ့နော်ကျမတို့ဒီလိုနီးလန်းနေနဲ့လာတာ NM အမှတ်အတိုင်းအနေရများတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူကလူကုန်ကူးမှုလည်းမြောက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျမတို့တွေကတရားမဝင်ရောက်လာတဲ့အဖက်ပေါ့နော်ဒါတွေကျမတို့ရဲ့မြန်မာပြည်သားတွေအတွက်အမှတ်အတိုင်းအနေရရှိတဲ့လက္ခဏာတွေပေါ့နော်နိုဝင်ဘာလ1ရက်ကနေဒီကနေ့အထိမြန်မာဥယျာဉ်1000လောက်ထိုင်းနိုင်ငံထဲကိုခိုးဝင်လာတော့အဖမ်းခံခဲ့ရတယ်လို့လုံသမားအရေးကူညီနေသူကိုမိုးကျိုးကလည်းပြောပြသွားခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူပါ TVB ရမင်းတန်ကြရဲ့နောက်ဆုံးအချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကျမနေပြီပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်